မင်္ဂလာပါရှင်မိုးလေဝသနဲ့ဇလားပြည်တိုင်းညွှန်ကြားမှုဦးစီးဌာနကနေဧပြီလ22ရက်ဒီကနေ့နဲ့9နာရီအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်။ကပ်ပလီပင်လယ်ပြင်နဲ့ပင်္ဂလားပင်လယ်တို့တွင်တိမ်နှင်းငယ်မှတိမ်သင့်တင့်ဖြစ်ထွန်းနေပါမယ်။ဒီကနေ့ညနေထိခန့်မှန်းချက်ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ကချင်ပြည်နယ်တို့တွင်နေရာကျကျစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တို့တွင်နေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွာအရနှုန်း80ဖြစ်ပါတယ်။ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့တွင်တိမ်သင့်တင့်ဖြစ်ထွန်းပါမယ်။မြမပင်လယ်ပြင်တွင်လှိုင်းသင့်တင့်ရှိပါမယ်။လိုင်းမြမမြမကန်ရင်တလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့တွင်9ဖီမှ9ဖီခန့်ရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့နေပြည်တော်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့တွင်နေပူချိန်များအနည်းငယ်တိုးလာနိုင်ပါတယ်။နေပြည်တော်ရန်ကုန်မြို့မန္တလေးမြို့နယ်ဒီတစ်ဝိုက်အတွက်ဒီကနေ့ညနေထိခံမှန်းချက်ကတော့တိမ်သင့်တင့်ဖြစ်ထွန်းပါမယ်ရှင်။